ချိန်မှာကျွန်တော်တို့အမြင့်ပြည်လူမှုချိန်မှာတယောက်နားထောင်ကြတဲ့ဝါသနာရှင်များသူသည်တည်များမိများလိုပါကကျွန်တော်တို့အချိန်10မိနစ်ပေးပါတယ်မိနိုင်ပါတယ်မြောက်ကိုတီထွေလာရကပုံမစနစ်ကြတော့ဂီတစနစ်လည်းတဖြည်းဖြည်းပေါ်ပေါက်ထွန်းလာတာကြောင့်ဂီတတမိုင်းပတ်တမ်းများဆိုပါသည်ကပဂီတတမိုင်းများဆိုရဂီတခရုစသည်ခရစ်တော်မပေါ်ပြီးနှစ်ပေါင်း3000ကျော်ကတရုတ်နိုင်ငံတွင်ပေါ်ထွန်းလာသည်ဟုဆိုပါသည်ဂီတသည်ကမ္ဘာအရှေ့ကနိုင်ငံများနှင့်ရှေးအကျဆုံးထွန်းကားခဲ့တော်လဲရှေးခေတ်လူမျိုးများ၏ဂီတတမိုင်းပတ်တမ်းများပြားပျက်စီးတောက်ဆုံးခဲ့ရာပကြီးဘဘူးရုံလုံးများမှတဆင့်အိန္ဒိယအာရေဗျဘေဘီလိုနီးယားဆီးရီးယားအီဂျစ်ပါရှားဟီဘရူးနိုင်ငံများတွင်ဒုတိယပစ္စည်းများဖြင့်ရှေးယခင်ကတည်ဆူတီးမုတ်ခဲ့ကြောင်းသိရသည်တက်ကတက်တဲ့သူတော်အပြည့်ဖျောင်းနိုင်ဖွင့်ပြီးကတယ်เนาะကျွန်တော်တို့ဒီခုလက်ရှိမွန်နီမာလည်းကတယ်တွေ့ရပါဘူးဒီဘက်မှာမဟုတ်အဲ non ကျွန်တော်ပြရပါမယ်ရုံးရတဲ့ပတ်သက်သောပစ္စည်းများဂူလာပိုင်ရှင်ထာအာเนาะနောက်7ကအမျိုးသမီးတို့ယောက်ျားတန်ပုတ်ပြီးကတယ်။နောက်14ကအမျိုးသမီး3ယောက်ကတယ်။15ကအခြားအမျိုးသမီး2ယောက်ကတယ်။16ကအခြားအမျိုးသမီးတစ်ဦးထပ်ကတယ်။19ကမရစား။အော်မရစားရင်ရတော့ဟောင်းတော့ကြက်ကတဲ့။မကြက်ကတဲ့ကျွန်တော်တို့ဘာလာပြန်လိုက်တယ်တော့မရစား။ဘာလို့မရစားရတယ်ဆိုတော့နောက်ကျွန်တော်ရှင်းပြအောင်။နောက်17ကတလားက။အော်ကလားအကတယ်ခင်ဗျာနော်။အဲဆက်ကောမရစားကောထပ်ကလည်းအဲ့မှာသူမင်းစားလိုက်တယ် breakfast ပေါ့ or lunch ပေါ့ခဏနားလိုက်အဲ့20မှာကောင်းကြီးစီတမင်တပွဲကုတ်တွေပလိုက်နှံစီတမင်ကိုထောက်နေပြောပြန်ကင်နေပလိုက်နှံနော်ပလိုက်နှံစားရတဲ့အက21ကတဝဲနေလူနေသားကတည်းကမပန်းဒါမှကျွန်တော်ဒီမွန်ဒေတာမှာဒီကမပေါ့အဲ့ဘုရားမှာတဝဲနဲ့ဒီလာတော့ပြောတော့ပေါ့နော်တဝဲလူနေသားက22ကရေကတော့23ကပန်းပန်တော့အတစင်ပန်းပဲဒီမှာပန်းတော့က24ကကျစ်တိုက်တော့အကနဲ့စင်ပန်းအက25ကမြောက်ပိုင်းတိုင်းအကအော်မြောက်ပိုင်းတိုင်းအကကျွန်တော်တို့မြောက်ပိုင်းကဖြူရှိမယ်မြန်မာရှိမယ်နော်နောက်တစ်ခုကလိပ်စားကဒီမှာလိပ်စားတဲ့အကပါနော်29ကရိုးရအိမ်ပိုင်ရှင်အက28ကကျိုးရပတ်ပြီးချီတော့က29ကအုံးလေးခွဲတော့က30ကရွာတီတော့ပုတ်ပုတ်ပုတ်ပမောနေတချစ်ကွာနော်ပြေကျုပ်ကွာရီမွန်မွန်စကားမှာမိမဲကျုပ်ကျင်းပဲလက်နော်အဲ့ဒါကကို့မျိုးတွေကျုပ်ကျင်းပဲလက်အပေါ်တက်သွားတယ်နော်ကရင်ကန်မာတာကရင်ကန်ချွာတာအဲ့ဒါကျုပ်ကျင်းပဲလက်လို့ဆိုရဲအဲ့တော့ပြေကျုပ်ကွာဆိုရဲအဲ့တော့နောက်23ကို30နဲ့ကရွေးရပစ္စည်းပြန်လက်စီပြန်လက်သိစီပြီးပြောင်းနိုင်ထွန်းကကလက်ထားဖို့အဆုံးတက်တယ်ဒါကထိုင်းမှာရှိတဲ့မွန်နေအကဒီကကွက်နေကလေးကြီးပြုကတမန်ရှင်းနေတော့လို့ရင်ပဲနော်ဘာဖြစ်တယ်လို့ဆိုတော့ဒီကတဲ့ဒုံးမာရောအင်ရှင်မာရောဘာလဲတော့မှမရှိဘူးသူနှုတ်တိုက်တယ်ပဲကန်ကြဒါပိတာဒါပိတာစားလားဒီသူတို့ရဲ့ memory နဲ့ပဲကန်တော့ဟိုပေါက်ရဖြစ်တော့ဒီဘက်ရောက်တယ်ဒီဘက်ရောက်တယ်ဒါမျိုးတွေကရှိနေတာအဲ့တော့နောက်တစ်ခုကကျွန်တော်တို့ဒီမြန်မာနိုင်ငံမှာမွန်ကြီးရွာတွေမှာကတဲ့ကပ်ွက်အဲ့ကတဲ့ကပ်ွက်ကိုကျွန်တော်ကမှတွေ့တယ်ဆိုတော့မရှိမနှောင်းလဲကျွန်တော်တို့မြန်မာဆိုရှယ်တဲ့လမ်းစဉ်ပါတီမှာ1900အဲ့တော့သူကတိုင်းနာတိုင်းနာအားလုံးခုပြီးတခုပြီးတခုဆက်စပ်တော့မော်လပါရချက်ပါတူတူပေါ့ကျွန်တော်တို့တိုင်းနာတိုင်းရင်းသားလူမျိုးများဤရင်းချင်းမှုဒလိထုံးစာများမွန်ဆိုတဲ့အစိမ့်အောင်စာကိုပါတီဌာနချုပ်ကထုတ်ပြန်စာအဲ့ဒီစာအုပ်မှာသူလည်းဆက်စပ်တော့လုပ်ထားတယ်အဲ့ဒါဆက်စပ်ထားတဲ့ဟာကိုသူလည်းဒီမှာဖော်ပြထားပါလဲဆိုတော့နံပါတ်1ကအိဟူရိုးရကတိုင်းနိုင်ခြင်းကတဲ့ကယောဒီဖို့ဖို့အတိပေးပူဇော်တော်တာဟော၃ကကနာဥစည်းတတ်တာတာ၄ကအိမ်ဦးရိုးရာပိခိတ်တော်က၅ကမပြောပေတဲ့ဖြတ်မပြောပေတဲ့ဖြတ်တဲ့အတ၆ကပင်ရင်ရိုးရာအာယေရဲ့1992ခုနှစ်ဘုဒ္ဓလက်ဆန်း၃ရက်မော်ရမြန်မြို့ရှင်မြို့ထောခေါ်တဲ့၌ကျင်းပပြုလုပ်သောတတိယကျေးမောတုဒ္ဒနမောဟုတုဒ္ဒနဆရာဖတ်ဖို့အောင်မြင်စွာပြည့်စုံကြောင်းကျင်ညာအပ်ပါရဲ့ခင်ဗျာ